အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ကပ်မြန်မာ channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာပြောပြသွားမယ့်အကြောင်းအရာတွေကတော့ကျွန်တော်တို့ဒီ ArchiCAD 25နဲ့ပတ်သက်ပြီးတော့ဒီကျွန်တော်တို့unit chainer တွေပြီးတော့ grid system တွေကိုပြောပြပေးတော့မှာဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ကတော့ unit system နဲ့ကျွန်တော်တို့ဒီ grid system တွေပြောပြမှာဖြစ်တဲ့အတွက်ကျွန်တော်ကဒီ new တွေကနေပြီးတော့ဝင်ပြီးတော့အားလုံးကိုအစားဆုံးလုပ်ပြပေးတော့ပါမယ်template ကိုလည်းသူ့ရဲ့ ArchiCAD 25 template တိုင်းပဲကျွန်တော်ဝင်လိုက်ပါမယ်ဒါဆိုရင်တော့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီ software ပဲသုံးပေါ့နော်ဒီကျွန်တော်တို့ CAD software မှန်သမျှအားလုံးသုံးတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကိုလုပ်ချင်တဲ့စိတ်ပိုင်းတွေကိုဆွဲချင်တဲ့ design တွေမဆွဲခင်မှာကျွန်တော်တို့တွေကဘာလုပ်ရလဲဆိုတော့ကျွန်တော်တို့ကဒီ unit system ကိုကျွန်တော်ပြင်ရတာပေါ့နော်ဒါကဥပမာ feet နဲ့ဆွဲနေတာ meter နဲ့ဆွဲချင်တာပေါ့ကျွန်တော်တို့အများစုကတော့ကျွန်တော်ဒီမြန်မာအများစုကတော့ feet နဲ့ဆွဲကြလိမ့်မယ်လို့ထင်ပါတယ်ကျွန်တော်ကလည်းဒီဘယ် design ပဲဆွဲကျွန်တော်ဆွဲလို့ရှိရင်တော့ကျွန်တော်က feet နဲ့ဆွဲတာပဲများပါတယ်အဲကြောင့်မလို့ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ unit system ကိုပြင်ပါမယ် unit system ကိုပြင်ဖို့အတွက်ကျွန်တော်တို့ဘယ်လိုသွားမလဲဆိုရင်ကျွန်တော်တို့ဒီမှာ option တွေကိုသွားပါမယ်ကျွန်တော် option တွေကနေမှာ project reference ကနေမှာကျွန်တော်တို့ဒီမှာ working units ကိုသွားပါမယ်ကျွန်တော် working unit မှာဆိုရင်ဒီမှာသူ့ရဲ့ဒီ default unit ကတော့ millimeter နဲ့ပြထားပါတယ်ကျွန်တော်ကတော့ဒီ millimeter ကိုကျွန်တော်တို့ feet friction inches လို့ပြင်ပါမယ်နောက် area မှာဆိုရင်ကျွန်တော်တို့က square meter ဖြစ်နေတာကိုကျွန်တော်တို့က square feet လို့ပြင်ပါမယ်ပြီးတော့ကျွန်တော်တို့ဒီမှာ volume မှာဆိုရင်လည်းကျွန်တော်တို့က cubic meter ဖြစ်နေပါတယ်အဲဒါကိုကျွန်တော်က cubic feet ပြင်လိုက်ပါမယ်angle မှာဆိုရင်လည်းကျွန်တော်ကangle ကတော့ diameter ထားလိုက်ပါမယ်ပြီးတော့ဒီမှာ layout unit မှာဆိုရင်လည်းကျွန်တော်တို့ millimeter ဖြစ်နေတာကိုကျွန်တော်ကတော့ feet and friction inches ပြင်လိုက်ပါမယ်အဲဆိုရင်ကျွန်တော်တို့ working unit တွေရပါပြီထပ်ပြီးတော့ကျွန်တော်တို့က working unit ပြီးလို့ရှိရင်အဲ့ဒီ project reference နဲ့မှာပဲ option နဲ့ project reference နဲ့မှာပါပဲအဲ့ပြီးကျွန်တော်တို့ dimension unit ကိုကျွန်တော်တို့ကပြင်ပါမယ် dimension unit မှာဆိုရင်လည်းကျွန်တော်တို့ကဒီမှာ unit ကတော့ meter ဖြစ်နေပါတယ်အဲ့ဒါကိုကျွန်တော်က feet and friction inches ပြင်ပါမယ်dimension ပြီးတော့ရင်ကျွန်တော်တို့ဒီ calculation unit ကိုထပ်ပြင်ပါမယ် calculation unit မှာဆိုရင်လည်းဒီမှာကျွန်တော်တို့ဒီ length unit တွေကို feet and friction inches ပြင်ပါမယ်ပြီး area ဆိုရင်လည်းsquare feet ပြင်ပါမယ် volume ဆိုလည်း cubic feet ကျွန်တော်ပြင်လိုက်ပါမယ်okay နှိမ့်လိုက်ရင်ဒါကျွန်တော်တို့ဒါ unit system ချိန်တော့ပါပြီကျွန်တော်တို့ unit ချိန်ပြီးပြီဆိုရင်ကျွန်တော်တို့ကဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ကဒီ repeat မှာပဲဖြစ်ကျွန်တော်တို့ဒီ scale မှာပဲဖြစ်ကျွန်တော်တို့ဆွဲမဲ့ပေါ့နော်ကျွန်တော်ဆွဲမဲ့ဒီ design ရဲ့ကျွန်တော်တို့ကဒီ physics dimension လေးကိုသိဖို့လိုပါတယ်ဒါကတော့ကျွန်တော်နမူနာပြတာဖြစ်တော့လေကျွန်တော်ဒါ sketch မှာဆွဲထားတယ်ကျွန်တော်ဒီ dimension လေးပါနော်ဒီ problem dimension လေးဒါနမူနာပြတဲ့ file လေးဖြစ်ပါတယ်အဲ့အတွက်ဒီထက်တိုင်းကျွန်တော်တို့က ArchiCAD မှာဆိုရင်ကျွန်တော်တို့က grid quad တွေလိုက်ချပါမယ်သူရဲ့အခြေခံဖြစ်တဲ့အတွက်grid quad တွေချပြီးပြီဆိုမှကျွန်တော်တို့ကဒီအဲ့ဒီ grid quad ပေါ်မှာမူတည်ပြီးတော့ကျွန်တော်တို့ကဘာလုပ်လို့ရမလဲဆိုရင် column တိုင်းနေပြီးတော့ hall တွေကိုကျွန်တော်တို့ကအလွယ်တကူလုပ်လို့ရပါဖြစ်ပါတယ်အဲကြောင့်ကျွန်တော်တို့ဒီ ArchiCAD မှာဆိုလို့ရှိရင်ကျွန်တော်တို့ unit system ချိန်မယ် unit system ချိန်ပြီးလို့ရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုလို့ရှိရင်အဲ့ဒီ grid system ချမှာပေါ့နော်ကျွန်တော်အဲ့ grid system ကိုဒီနမူနာပုံလေးနဲ့ကျွန်တော်ပြသွားပါမယ်ကျွန်တော်တို့အဲ့ grid system အတွက်ကျွန်တော်တို့ကဘယ်ထည့်နေသွားမလဲဆိုရင်ကျွန်တော်တို့ဒီ grid system တက်ဆိုလို့ရှိရင်တော့ကျွန်တော်တို့က design တွေကနေသွားပါမယ် design တွေသွားပြီးရင်ကျွန်တော်တို့ကဘယ်ဝင်မလဲဒီမှာ grid system ဝင်ပါမယ်grid system ဝင်မယ်ဆိုရင်ကျွန်တော်တို့ကဒီမှာဒါသူ့ရဲ့ဒါ default system လေးပေါ့နော်အဲဆိုရင်ကျွန်တော်တို့ကပုံလေးကိုတစ်ချက်ကြည့်အောင်
ကျွန်တော်တို့ဒါကတော့ဒါ horizontal grid line တွေပေါ့နော်ကျွန်တော် horizontal grid line မှာဆိုရင်ကျွန်တော်တို့ကဒီမှာပထမဆုံးကျွန်တော်တို့က0ထားပါမယ် A ကနေ B ပေါ့နော် A ကနေ B ကဘယ်လောက်ရှိမလဲဆိုရင်ကျွန်တော်တို့ဒီမှာ A ကနေ B ကဒီမှာ9 B ရှိပါမယ်ကျွန်တော်အဲ့ကြောင့်သူ9 B ပြင်ပါမယ်9 B ပြင်ပါမယ်ပြီးတော့ကျွန်တော်တို့ C ကျွန်တော်တို့ B ကနေ C ထိကဘယ်လောက်ရှိမလဲဆိုရင်ကျွန်တော်တို့ဒီမှာသူ့ကို A လို့သတ်မှတ်တယ်ဆိုရင်သူက B ဖြစ်မယ် C ပြီးရင် D ပြီးရင်ကျွန်တော်တို့က E ထိရှိပါမယ်အဲ့ကြောင့်ကျွန်တော်တို့ကဒီမှာ A ကို0ထားမယ် A ကနေ B ထိက9 B ပြီးလို့ရှိရင်ကျွန်တော်တို့က B ကနေပြီးတော့ C ထိကကျွန်တော်တို့ဘယ်လောက်ရှိမလဲဆိုရင်သူကဒီမှာ save ဖြစ်တဲ့အတွက်လက်ကျန်9 B ပါပဲ9 B ဖြစ်ပါမယ်ပြီးရင်ကျွန်တော်တို့ C ကနေပြီးတော့ D ကိုသွားမယ် D ကကျတော့ဘယ်လောက်ရှိမလဲဆိုရင်ကျွန်တော်တို့ကဒီမှာကျွန်တော်တို့က9 B ခွဲရှိပါတယ်9 B ခွဲဆိုတော့ကြတော့ကျွန်တော်တို့ကဘယ်လောက်ကျန်မလဲ2 B ခွဲကျန်ပါမယ်5ဘာလို့2 B ခွဲလဲဆိုရင်ကျွန်တော်တို့ကဒီမှာဒီ A ကနေပြီးတော့ဒီ G ထိကကျွန်တော်တို့က12 B ခွဲရှိပါတယ်12 B ခွဲရှိတယ်အဲကြောင့်မို့ကျွန်တော်တို့ကဒီ C နဲ့ D ရဲ့ကြားပေါ့နော်သူတို့ရဲ့ကြားအကွာဝေးလေးကဘယ်လောက်ရှိမလဲဆိုရင်2 B ခွဲဖြစ်သွားပါတယ်နော်အဲကြောင့်မို့ကျွန်တော်တို့က C ကနေပြီးတော့ D ထိက2 B ခွဲဖြစ်ပါမယ်ကျွန်တော်တို့ D ကနေပြီးတော့ကျွန်တော်တို့ E ထိကဘယ်လောက်ရှိမလဲ9 B ခွဲရှိပါမယ်အဲ့ဆိုရင်ကျွန်တော်တို့ကဒီ horizontal line အတွက်ပြီးသွားပါပြီကျွန်တော်တို့အဲ့ဆိုရင်ကျွန်တော်တို့ဒီမှာ vertical line ဆိုရင်လည်းကျွန်တော်တို့ဒီ bell ကနေစပြီးတော့စပါမယ်ဒါဆိုရင်ကျွန်တော်တို့က line number 1ပေါ့နော် line number 1 က0ဖြစ်မယ် line number 2 က line number 2 ထိအကွာဝေးဘယ်လောက်ဖြစ်မလဲဆိုရင်ကျွန်တော်တို့10ပြီရှိပါတယ်10ပြီရှိပါတယ်အဲ2နဲ့3ကြားအကွာဝေးကလည်းကျွန်တော်တို့10ပြီဖြစ်ပါတယ်အဲပြီးတော့ကျွန်တော်တို့3နဲ့4ကြားအကွာဝေးကလည်းကျွန်တော်တို့က10ပြီဖြစ်ပါတယ်အဲ့ဆိုရင်ကျွန်တော်တို့5ကမလိုတော့ပါဘူးအဲ့ဒါ5ကမလိုတော့တာဖြစ်တဲ့အတွက်5ကိုဆက်လက်ပြီးကျွန်တော်တို့ကဒီမှာဒီ minus လေးကိုနှိပ်လိုက်လို့ရှိရင်5က out ပြအဲ့ဒါဆိုရင်ကျွန်တော်တို့က okay ပြလိုက်ပါပြီ okay ပြလိုက်ရင်ကျွန်တော်တို့ဒီမှာ grid system တွေရပါတယ်အဲ့ဆိုရင်သူ့ရဲ့ဒီမှာ original point နေရာကိုကျွန်တော်တို့က grid တစ်ချက်ထောက်ပြီးတော့ကျွန်တော်တို့ကဒီမှာသူ့ရဲ့ grid system ပေါ့နော်ဒါကျွန်တော်တို့သတ်မှတ်ထားတဲ့ grid system လေးကိုဒီမှာ straight line တိုင်းရအောင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီမှာ shift key လေးကိုဖိပြီးတော့ကျွန်တော်တို့ကဖိပြီးတော့ grid တစ်ချက်ချလိုက်လို့ရှိရင်ဒီဒါ grid system လေးရလာပါပြီပြီးရင်ကျွန်တော်နောက်တစ်ခုဘာရှိလဲဆိုတော့ကျွန်တော်တို့ကဒီမှာဒီ grid system သတ်မှတ်ပြီးသွားဆိုရင်ကျွန်တော်တို့ဒီ story height level တက်မှာပေါ့နော်သတ်မှတ်ရမှာပေါ့အဲဆိုရင်ကျွန်တော်တို့ဒီ story height level ကိုသတ်မှတ်ဖို့အတွက်ကကြတော့ကျွန်တော်တို့ဘယ်ထဲဝင်ရမလဲဆိုရင်ကျွန်တော်ဆိုတဲ့အတိုင်းပဲကျွန်တော်တို့ဒီမှာ design နဲ့ဝင်လိုက်မယ် design နဲ့ဝင်ပြီးရင်ကျွန်တော်တို့ကဒီမှာstory setting ပေါ့နော်အဲ story setting ဒါမှမဟုတ်ဒါမှမဟုတ်ကျွန်တော်တို့ control 7လေးကိုနှိပ်လိုက်ရင်လည်းရပါတယ်ကျွန်တော်တို့ဒီမှာဒါ story setting ထဲဝင်လာပါပြီကျွန်တော်တို့ဒါ story setting ထဲမှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ ground floor ဒါဒီဘက်ကနေရတော့ကိုကြက်တဲ့နာမည်တွေပြီးလို့ရတယ်ဥပမာကျွန်တော်တို့ဒါ level 1ပြီးရင်ပြီးလို့ရပါတယ်ကျွန်တော်တို့ level 1လို့ပြီးတတ်ပါမယ်ပြီးရင်2တော့ကျွန်တော်တို့ level 2လို့ပြီးတတ်ပါမယ်level 2ဒါကတော့ကျွန်တော်တို့ ground floor ပေါ့နော် ground floor ကတော့ ground floor မှာဆိုရင်ကျွန်တော်တို့ဒါကျွန်တော်တို့ဒါ ground နေစမှာဖြစ်လို့ကျွန်တော်တို့က0သတ်မှတ်ရမယ်ပြီးရင် ground floor ရဲ့ level ကိုကျွန်တော်ဘယ်လောက်သတ်မှတ်လဲဒါကတော့ကျွန်တော်တို့ဒါပြီးခုနကပေါ့နော်ဒီ ground floor ရဲ့အမြင့်ကိုကျွန်တော်ကတပီခွဲသတ်မှတ်လိုက်ပါမယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်တို့ကဒီမှာ level 1ကျော်ကျွန်တော်တို့ဘယ်ကနေစမလဲဆိုရင်ကျွန်တော်အဲ့ဒီ ground floor ကနေပြီးတော့သူက ground floor ရဲ့အမြင့်ပေါ့နော်တပီခွဲကနေပြီးတော့သူ့ရဲ့အမြင့်ဘယ်လောက်ထိရှိလဲဆိုရင်ကျွန်တော်ကဒီ roofing level ထိကိုကျွန်တော်သူ့ကိုဘယ်လောက်ထိသတ်မှတ်လိုက်မလဲဆိုရင်ကျွန်တော်သူ့ကို10ပြီသတ်မှတ်လိုက်ပါမယ်အဲ့ဆိုရင်ဒါသူက10ပြီသူ့ရဲ့အမြင့်က10ပြီဖြစ်သွားပါပြီအဲ့ဆိုရင်ကျွန်တော်တို့ကဒီ roofing level ကဒီ ground နေဘယ်လောက်ထိတက်သွားမလဲဆိုရင်ဒီ roofing level ကကျွန်တော်တို့17 ပြီခွဲထိဖြစ်သွားတယ်နော်အပြင်ကျွန်တော်တို့ roof ရဲ့ height ကိုကျွန်တော်ဘယ်လောက်သတ်မှတ်လိုက်မလဲဆိုရင်ဒါအကြမ်းမြင့်ပေါ့နော်ဒါကျွန်တော်က10ပြီသတ်မှတ်လိုက်ပါမယ်ကျွန်တော်တို့ဒီမှာသတ်မှတ်ထားတဲ့အတိုင်းကျွန်တော်တို့ဒီမှာ okay နှိပ်လိုက်လို့ရှိရင်ကျွန်တော်တို့ကဘယ်မှာပြောင်းသွားမလဲဆိုတော့ဒီမှာ story မှာဆိုရင်ကျွန်တော်သူ့ရဲ့ name တွေပါပြောင်းသွားပါမယ်အဲဆိုရင်ကျွန်တော် okay ဒီတစ်ချက်ပြလိုက်ပါမယ်အဲဆိုရင်ကျွန်တော်သတ်မှတ်ခဲ့တဲ့အတိုင်း ground floor level 1 level 2ဆိုပြီးတော့ကျွန်တော်တို့ဟာပြောင်းသွားပါပြီ
အားကြောင့်မလို့ကျွန်တော်တို့ဒါအခုစားကျွန်တော်တို့က view က level 2ကိုရောက်နေဖြစ်တဲ့အတွက်ဆိုတော့ကျွန်တော်တို့ဒီ grade ချထားခဲ့တဲ့ဥစ္စာကိုမြင်ရမှာမဟုတ်ပါဘူးအားကြောင့်ကျွန်တော်တို့က grade ချထားခဲ့တဲ့အမြင်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ ground floor ကိုပြန်နှိပ်တက်လို့ရှိရင်ကျွန်တော်တို့က grade system ချထားခဲ့တာကိုကျွန်တော်ပြန်လေမြင်တွေ့ရမှာဖြစ်ပါတယ်အဲဒီတော့ဆိုရင်ဒီ unit system ချိန်တာရယ်ပြီးတော့ကျွန်တော်တို့ဒီ grade ကွက်ချတာရယ်ပြီးတော့ story height level သတ်မှတ်တာရယ်အဲ့ဒါကိုနားလည်သဘောပေါက်လိမ့်မယ်လို့ယုံကြည်ပါတယ်နောက်နေ့များမှာတော့ကျွန်တော်ဒီ column တိုင်းဆွဲတာတွေဝေါ်ဆွဲတာတွေကိုဆက်လက်တင်ပြပြီးတော့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ